တင်းတို့အိမ်ကဒါမျိုးတရေအိမ်ပုံစံရှုပ်ပွားနေပြီလားအဲ့ရှုပ်ပွားတာတွေကိုချက်ချင်းကိုရှင်းမဲ့နီလန်လေးကျွန်တော်မှရှိတယ်ဟာလာပြန်ပြီလားဒီတယောက်နီလန်တစ်ခုနဲ့ပဲဟုတ်ပါတယ်ဗျကျွန်တော်လည်းအဲ့နီလန်တစ်ခုခုယူလာပြီးတော့တင်းတို့ရှိကိုလာပို့တာပဲကျွန်တော်ရဲ့တောင်းဝင်ပါကျွန်တော်တို့အိမ်မှာပစ္စည်းတွေရှုပ်ပွားနေမှာအလုပ်ပင်ပန်းပြီးတော့အိမ်ကိုရောက်လာပြီဆိုရှုပ်ပွားနေတဲ့ဟာကိုကျွန်တော်တို့ဟာဒါလေးဘယ်လိုရှင်းလိုက်ကောင်းမလဲဒီနေရာဘာပစ္စည်းထည့်ရင်ကောင်းမလားအဲ့ဒါကိုတွင်းနေတော့မှအချိန်ပေါင်းများစွာကုန်သွားမှာမလုပ်ဖြစ်ဘူးပေါ့ဆိုလုပ်ဖြစ်သည်ဖြစ်သည်မလုပ်ဖြစ်သည်ဖြစ်စေဒါပေမဲ့ကိုစိတ်ချမ်းသာမှုရအောင်ကျွန်တော်မှာ website တစ်ခုရှိတယ်အဲ့ဒီ website ကတင်တို့အိမ်ရဲ့ living room နောက်မှ bedroom everything ပေါ့နော်ဓာတ်ပုံရိုက်ပြီးွားတာနဲ့အဲ့ဒီ website ထဲမှာ upload လုပ်လိုက်တာနဲ့တင်တို့အိမ်မှာရှိတယ်ဗီဒီယိုပေါ်မှာထားရမလဲပန်ကာပေါ်မှာထားရမလဲရင်နှွေးခရောက်ဘယ်နှထားတင်တယ်ဆို तू က suggestion ပေးတယ် तू suggestion ပေးတာတော်တော်လေးလာတာကျွန်တော်တို့ဒီနေ့တစ်ချိန်မှာတိုက်ဆောက်တဲ့ engineer တွေ architecture တွေခေါ်ပြီးတော့ဒါမျိုး design တွေဆွဲမဲ့ကိစ္စဆိုဒါအရှိကြီးလေဒါဘယ်သူမှလည်းလုံးမှာမဟုတ်တော့ဘူးကျွန်တော်တို့လုံးမယ်ဆိုရင်လည်းငွေတော်တော်ကုန်တယ်ပေါ့ကျွန်တော်တို့ရဲ့ကိုယ်ပိုင် idea တွေနဲ့ပဲအိမ်လေးတွေရောဒီညကဘာစီတုပ်ရမလဲဘယ်ပစ္စည်းဘယ်နှထားမှတွေးပြီးလုပ်နေကြတယ်တွေးပြီးလုပ်တဲ့ဟာ western country မှာရှိတဲ့ living room တွေရဲ့အထာကိုကျွန်တော်တို့လိုက်မမီဘူးပေါ့နော်လိုက်မမီဘူးဘာကြောင့်လဲဆိုတော့ကိုရီကအတွေ့အကြုံနဲ့လို့ဆိုဒီလိုမျိုး website တွေကတကဘာလုံးမှာရှိတဲ့အိမ်ကြီးကိုသူ analyze လုပ်ပြီးတော့သူ suggestion ပေးတဲ့ပုံမှာသူတို့ website တွေပေးတဲ့ suggestion ကတော်တော်လေးကိုစိတ်ချမ်းသာမှုရတယ်ကျွန်တော်အိမ်ကိုလည်းကျွန်တော်ထည့်လုပ်လိုက်ပြီပေါ့နော်လုပ်ပြီးတော့ကြည့်လိုက်တော့သူ suggestion ပေးတဲ့ဟာလေးကျွန်တော်တော်သဘောကျတယ်ဒါပေမဲ့ကျွန်တော်အိမ်ကဓာတ်ပုံကိုထည့်ရိုက်မယ်ဆိုရင်မာသားကြီးကျွန်တော်ဂျုံနေမယ်ကျွန်တော်အားရကြောင့်မလို့ line ပေါ်ကနေအခုတင်တော့အိမ်ကိုရှာပြီးတော့ဘယ်အိမ်တက်တိဖြစ်လဲပေါ့နော်အဲ့အိမ်လေးကို download လုပ်ပြီးတော့ကျွန်တော်အခုတင်တို့ကိုလက်တွေ့ပြမယ်ကဲဗီဒီယိုလေးသွားရအောင် okay ဗာလဲဆိုတော့ဒီမှာဒီ RT130 house of the house ဆိုပြီးတော့အခုရှာလိုက်မယ်ဒါပေမဲ့တင်တို့ကတော့တင်တို့အိမ်ကိုဓာတ်ပုံရိုက်ပြီးတင်ပေါ့နော်ကျွန်တော်အခု sample အနေနဲ့ပြဖို့ဒီဟာလေးယူအောင် reimaging home.ai အဲ့ website တွေကိုဝင်လိုက်မယ်ဝင်ပြီးရတယ်တင်တို့ကိုသူတို့က login ဝင်လိုက်မယ်ကျွန်တော်တို့ login ဝင်လာပြီလား login ဝင်လာဆို start design ဆိုနှိပ်လိုက်မယ်ဒီမှာလာပြီးတော့ upload နှိပ်ရမယ်ပေါ့နော် upload image ထည့်ရမယ်အခုကျွန်တော်ဒီအိမ်ပုံလေးကို download ထားတဲ့အိမ်ပုံလေးကျွန်တော် upload လုပ်လိုက်မယ်ဘာလာမလဲဒီချာဆောင်ကြည့်အောင်နော်အဲ့မှာသူဘယ်နေရာကနေကျွန်တော်တို့ကူညီနိုင်မလဲဒီ website ဆိုတာကိုကျွန်တော်သေချာဆောင်ကြည့်ရမယ်ကောင်းပြီအဲ့ဒါကို subscribe မီကိုနှိပ်လိုက်မယ် subscribe တိုက်မယ်ပေါ့မပန်းအိုးတွေဒီမှာကဇလားတွေပါတယ်ဒီမှာဆိုရင် sample အိမ်လေးသူပြလာတယ်ပေါ့နော် before တဲ့အရင်ကဒီမျိုးအိမ်ကိုတဲ့အရှိမသူပြင်ပေးလိုက်တာကိုယ်ပတ်စံကုန်ခံပြီးပြင်သည်ဖြစ်တယ်မပြင်သည်ဖြစ်တယ်ဒါပေမဲ့စိတ်ချမ်းသာမှုတော့ရတယ်အဲ့ပြင်လာတဲ့အိမ်ပုံစံလေးကိုကြည့်လိုက်တာအခုဒါ original ပုံပေါ့နော်ဒီမှာသူ original ရှိတယ် original မှာပန်းအိုးတွေပါရှိတယ်ဒါကိုသူပြင်လိုက်တဲ့ဟာလေး wow ပြင်လိုက်တဲ့ဟာဓာတ်ပုံလေးတွေကျွန်တော်အရင် download လုပ်လိုက်မယ် okay ဓာတ်ပုံချင်းတွေကြည့်အောင်ဒီမှာ original မှာကျွန်တော်ခုရှင်းပြရင်ပိုကောင်းမှာတဲ့ okay ဒီမှာရှိတဲ့မှာပကံတွေတော့သူမထုတ်ပါဘူး steel ပုံလေးနဲ့ထည့်ပြီးပါတယ်သူမှာရှိတာ plastic စလုံးလေးပေါ့နော်အဲ့ဒါကို steel ပုံလေးနဲ့ထည့်တာဒီနောက်မှာအုတ်ခုံလေးတစ်ခုလုပ်ပြီးတော့တကားတွေပါနေတက်ရအပေါ်မှာလည်းကျွန်တော်တို့ဒီမှာပကံတွေထားဖို့ဆင်နေပါလေလောက်လိုက်ပြီးအဲဒီ light ကောတော့ဒီမှာရှိတဲ့ color ကောတော့သူ item ထားထားပေးတယ်ဒီမှာရှိတဲ့ aircon ကိုလည်း item ထားထားပေးတယ်သူကျန်တဲ့ဟာလေးတွေအပြောင်းလဲတွေတင်လို့ကြည့်လို့ရတယ်အိမ်တန်ရှင်းမှုနဲ့အိမ်ကိုရှင်းလင်းအောင်ထားဖို့ကကျွန်တော်တို့နေ့စဉ်ဘဝမှာတော်တော်လေးလိုအပ်တယ်ဆိုအိမ်ကတင်တို့တော့ကိုအရေးကြီးတယ်အဲ့အိမ်ကိုမှဖောင်ပြောင်းပေးတဲ့တဲမှာဒီ website ကတင်တို့တော့ကိုအသုံးဝင်မယ်ကျွန်တော်အနေနဲ့ဒီဗီဒီယိုလေးလုပ်ပေးရတာအကျိုးရှိတယ်လို့ကျွန်တော်မျှော်လင့်နေဆိုတင်တို့အနေနဲ့ဒါအသုံးဝင်လားမဝင်ဘူးလားတော့ကျွန်တော် comment မှာမှတ်ပေးပါဒါမျိုးနောက်စိတ်ဝင်စားတဲ့ဗီဒီယိုလေးနဲ့ထပ်တွေ့ရအောင်နော်ကျေးဇူးတင်ပါတယ် subscribe လေးလုပ်ပေးထားပါအောင်နော်